ဆက်နေပေမဲ့စိုးမြတ်သူစာပေါ်အခုလိုလုပ်ခဲ့လို့လူပြောများနေတဲ့ဟင်းဝီယန်နဲ့စိုးမြတ်သူစာတို့ကတော့စိုးပြည့်တဲ့စဉ်ကြောင့်မို့အမျိုးတော်နေကြရတာပါဟင်းဝီယန်ကစိုးပြည့်တဲ့စဉ်နဲ့လက်ထပ်လိုက်တဲ့အတွက်စိုးမြတ်သူစာနဲ့လည်းမလေးဖြစ်တော်လိုက်ရတာပါဟင်းဝီယန်နဲ့အမျိုးတော်ရမယ်ဆိုတော့လေစိုးမြတ်သူစာဘက်ကအရန်ကိုဝမ်းသာနေခဲ့တာပါသူညီမလေးစိုးပြည့်တဲ့စဉ်အတွက်စိတ်ချရပါတယ်လို့အင်တာဗျူးတွေမှာဖြေကအရန်သဘောတူခဲ့ပါတယ်ဒါပေမဲ့လည်းတလုံးမှာတော့ဟင်းဝီယန်တယောက်စိုးမြတ်သူစာပေါ်အလေးမထားဘူးလို့ပြောခံနေရတာပါအကြောင်းရင်းကတော့ပြီးခဲ့တဲ့မေလ12ရက်နေ့မှာဟင်းဝီယန်ရဲ့မွေးနေ့ဖြစ်နေရပါမွေးနေ့ဖြစ်တာကြောင့်ဟင်းဝီယန်ကဇနီးစိုးပြည့်စဉ်နဲ့အတူစတုတိတာအလူလေးလောက်ကမွေးနေ့ပွဲလေးကျင်းပခဲ့ပါတယ်မွေးနေ့ပွဲကိုတခန်းတနားရဲ့လိုကျင်းပတာမျိုးမဟုတ်ပေမဲ့အထိမ်းအမှတ်ပွဲလေးကျင်းပခဲ့သေးတာပါအဆိုပါပွဲကိုစိုးမြတ်သူစာကိုဖိတ်ခဲ့တာမျိုးမရှိသလိုမွေးနေ့အမှတ်တရလည်းကျွေးခဲ့ရခြင်းမရှိသေးပါဘူးဒါကြောင့်မို့စိုးမြတ်သူစာကတော့ဟင်းဝီယန်ကိုမွေးနေ့ဆူတောင်းပြောပေးခဲ့ပေမဲ့မွေးနေ့ပွဲမှာမဖိတ်ဘူးဆိုပြီးတော့ပြောနေခဲ့တာပါမွေးနေ့ပွဲမှာမဖိတ်လို့လက်ဆောင်ပေးချင်တာတော့မပေးလိုက်ရဘူးဆိုပြီးတော့ပြောခဲ့ပါတယ်တကယ်လည်းပဲစိုးမြတ်သူစာဟင်းဝီယန်တို့နဲ့ပတ်သက်ရင်အမြဲတမ်းအမှတ်တရရှိနေတတ်တာပါဒါပေမဲ့ဟင်းဝီယန်ကတော့မွေးနေ့တော်မဖိတ်ဘူးဆိုပြီးတော့ပရိသတ်တွေကလည်းပြောဆိုနေကြတာပါစိုးမြတ်သူစာကတော့အလေးတထားနဲ့ဖိတ်တဲ့နယ်လို့ပြောဆိုနေကြတာပါတကယ်တော့ဟင်းဝီယန်ဘက်ကလည်းစိုးမြတ်သူစာကိုအလေးမထားလို့မဖိတ်လိုက်တာမျိုးတော့မဟုတ်ပါဘူးသူ့မွေးနေ့လေးကကြိုတင်စီစဉ်ထားတာမျိုးမဟုတ်ပဲရုတ်တရက်လုပ်ဖြစ်သွားတာမို့လူငယ်တွေနဲ့သာဖြစ်သွားတာပါဒါကြောင့်မို့စိုးမြတ်သူစာတို့လိုလူကြီးတွေကိုလည်းတကူးတကားရဲလို့မဖိတ်ဖြစ်လိုက်တာပါမွေးနေ့အတွက်မုတ်ကျွေးဖို့အစီအစဉ်လေးတော့ရှိပါတယ်စိုးမြတ်သူစာဟင်းဝီယန်စိုးပြည့်တဲ့စဉ်တို့ဆွေမျိုးတွေတော်နေပေမဲ့လည်းအနုပညာရှင်တွေဖြစ်တာမို့တိတ်ပြီးတော့မအားကြပါဘူးဒါပေမဲ့လာမယ့်ရက်ပိုင်းမှာတော့စိုးမြတ်သူစာနဲ့ဟင်းဝီယန်တို့ကတွေ့ပြကြတော့မှာပါနှစ်ယောက်ကရုပ်ရှင်အတူရတော့မှာဖြစ်တာကြောင့်ပါဒါဆိုပြည့်တဲ့စဉ်နဲ့လက်ထပ်ပြီးမှဟင်းဝီယန်နဲ့စိုးမြတ်သူစာတို့ပထမဆုံးချိန်ရုပ်ရှင်အတူရတာလည်းဖြစ်ပါတယ်ငငယ်တော့မကြာခဏဆိုသလိုဇာတ်ကားတွေမှာစုံပေမဲ့အခုနောက်ပိုင်းမှာရိုက်ကူးတာမျိုးတိတ်မရှိခဲ့ပါဘူးဟင်းဝီယန်အနေထိုင်အေးတဲ့အတွက်ဘေးရန်ကားကားရဲ့လိုလည်းတိတ်မရှိပါဘူးဒါအပဲစိုးမြတ်သူစာတို့ကသဘောကျကစိုးပြည့်တဲ့စဉ်နဲ့သဘောတူခဲ့တာပါသူတို့နှစ်ယောက်လက်ထက်တုန်းကဆိုရင်စိုးမြတ်သူစာအမကြီးနေရာကနေဝမ်းသာလို့မျက်ရည်တွေတောင်ကျခဲ့သေးတာပါဟန်နီမွန်းထွက်ရင်လိုက်သွားကြမယ်လို့ပြောခဲ့ပေမဲ့လည်းတကယ်တမ်းထွက်တဲ့အချိန်မှာတော့မလိုက်သွားပြစ်လိုက်ပါဘူးအလုံးများကြတဲ့သူတွေဖြစ်တဲ့အတွက်တခါတလေမှစုံဖို့တောင်ခင်းရင်ကြတာပါဟင်းဝီယန်ကတော့လက်ထပ်ပြီးကြရရုပ်ရှင်ဇာတ်ကားကြီးတွေမရိုက်ဘဲအနားယူနေကြရကနေအခုမှသာစိုးမြတ်သူစာဆိုင်းစီတွန်ခန်းတို့နဲ့မို့ရုပ်ရှင်ပြန်ရိုက်ဖြစ်တာပါဟင်းဝီယန်နဲ့ဆိုင်းစီတွန်ခန်းတို့ကလည်းအတော်လေးကိုရင်းနှီးကြတာပါစိုးပြည့်တဲ့စင်နဲ့လက်ထပ်ဖို့တောင်ဆိုင်းစီတွန်ခန်းကဘေးကနေတိုက်တွန်းခဲ့သေးတာပါလက်ထပ်ပြီးတဲ့နောက်ပိုင်းမှာအရင်လိုဖုံးကွက်နေစရာမလိုတော့တဲ့အတွက်ဟင်းဝီယန်စိုးပြည့်တဲ့စင်ကိုပေါ်ပေါ်ချင်းချင်းချစ်ပြလို့ရသွားပြီလည်းဖြစ်ပါတယ်မွေးနေ့တုန်းကဆိုလဲကိုကလေးလေးဆိုပြီးတော့လူအများရှိမှစားနောက်ခဲ့သေးတာပါစိုးမြတ်သူစာကိုမွေးနေ့မဖိတ်ခဲ့တဲ့ဟင်းဝီယန်ပေါ်အမြင်လေးကိုပြောပြပေးခဲ့ပါအောင်ရှင်ကြည့်ရှုပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ရှင်